25ကြိမ်မြောက်ငွေရထုအထိမ်းအမှတ်မြမရိုရာရင်ကျေးမှုအစိုးရအရေးတီးပြိုင်ပွဲကျင်းပရေးအခမ်းကျွေးမှုရေးကြိုးစိုးရေးနဲ့ဂုံပြူညစာစားပွဲကျင်းပရေးဆက်ကော်မတီရဲ့ပထမကြိမ်လုပ်ငန်းညှိနှိုင်းအစည်းအဝေးကိုဒီနေ့မွန်လယ်ပိုင်းကနေပြည်တော်ရှိဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနနီလာအစည်းအဝေးခန်းမမှာကျင်းပရာပြိုင်ပွဲကျင်းပရေးဦးစီးကော်မတီအဖွဲ့ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာသက်သက်ခိုင်ကဆက်ကော်မတီဝင်များအနေနဲ့ရခိုင်နှစ်ကလုပ်ငန်းအတွေ့အကြုံများပေါ်မူတည်ပြီးအခုနှစ်မှာချိုးယွင်းအားနည်းချက်မရှိအောင်ဆောင်ရွက်ကြဖို့လုပ်ငန်းများကိုဆက်ကော်မတီဝင်အားလုံးညှိနှိုင်းတိုင်ပင်ဆောင်ရွက်ကြဖို့နဲ့ဆောင်ရွက်ချက်မူဝါဒဆုံးဖြတ်မှုခံယူဖို့လိုအပ်ချက်တွေကိုဦးစီးကော်မတီနဲ့လုပ်ငန်းကော်မတီများတို့အချိန်နဲ့တပြေးညီတင်ပြဆောင်ရွက်ကြဖို့တိုက်တွန်းပြောကြားပါတယ်ဆက်လက်ပြီးဒုတိယဝန်ကြီးဦးဖြိုးစော်စိုးကဧကန်ကျွေးမွေးရေးနဲ့ပတ်သက်ပြီးရခိုင်နှင့်ဆောင်ရွက်ခဲ့မှုများရဲ့အားနည်းချက်အားသာချက်များနဲ့ဖြည့်ဆွတ်ဆောင်ရွက်ရမယ့်ကိစ္စများကိုဆွေးနွေးပြောကြားပါတယ်။အဲဒီနောက်ဧကန်ကျွေးမွေးရေးကြိုဆိုရေးနဲ့ဂုံပြူညစာစာပွဲကျင်းပရေးဆက်ကော်မတီဥက္ကဋ္ဌကဆောင်ရွက်ရမယ့်လုပ်ငန်းတာဝန်များနဲ့ဆောင်ရွက်ရန်စီစဉ်ထားရှိမှုများကိုရှင်းလင်းတင်ပြပြီးဆက်ကော်မတီဝင်များကသက်ဆိုင်ရာကဏ္ဍအလိုက်ဆွေးနွေးတင်ပြကြရာပြည်ထောင်စုဝန်ကြီးကလိုအပ်တာများကိုဖြည့်ဆွတ်ဆွေးနွေးကပေါင်းဆက်ဆောင်ရွက်ပေးခဲ့ပြီးညီကုန်းချုပ်အမှားစကားပြောကြားခဲ့ကြောင်းသိရှိရပါတယ်ရှင်။